အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ပန်းကျယ်ဒီထိုးနီးလေးကိုမျှဝေပေးမှာဖြစ်ပါတယ်ဒီပန်းကျယ်ဒီခေါင်းထိုးနီးလေးကိုမလုပ်တတ်ဘူးဆိုတဲ့လူတွေလောက်ရတာခက်ခဲနေတယ်ဆိုတဲ့သူတွေအတွက်ကိုလွယ်လွယ်ကူကူရိုးရိုးရှင်းရှင်းနဲ့လင်းလင်းမြန်မြန်လေးနဲ့ထိုးလို့ရမယ့်နီလန်းလေးကိုမျှဝေပေးတော့မှာဖြစ်ပါတယ်အားလုံးတစ်စင်ချင်းစီလိုက်ကြည့်လိုက်ရအောင်နော်ကဲဒီကြိုးလေးတွေကတော့လူတိုင်းလုပ်တတ်မယ်လို့ထင်ပါတယ်ဒီကြိုးလေးနဲ့ပထမဦးဆုံးခွင်းလေးတစ်ခုရအောင်လုပ်မယ်ဒီလက်ညိုးလေးနဲ့ပတ်မယ်လက်ညိုးလေးနဲ့အရင်ပတ်လိုက်မယ်ပတ်ပြီးပြီဆိုရင်နောက်ထပ်လက်ခလက်လေးနဲ့လက်ခလက်လေးကိုရှေ့ကိုထိုးပြီးတော့ခွင်းလေးတစ်ခုရအောင်ပြန်ပတ်မယ်အဲဆိုတော့ခွင်းလေးနှစ်ခုရသွားပြီနော်ခွင်းလေးနှစ်ခုရသွားပြီဒီခွင်းလေးနှစ်ခုမှာဒီဘက်ဘယ်ဘက်ခွင်းလေးရကြတော့ကျိုးကအောက်ကဖြစ်နေရမယ်ညာဘက်ခွင်းရဲ့ကျိုးကကြတော့အပေါ်ကဖြစ်နေရမယ်နော်ဒီလိုမျိုးကျိုးနှစ်ခုอ่ะဆိုရင်အောက်ကြီးပဲဒီလိုမျိုးနှစ်ခုစုံနေမျိုးလည်းမဖြစ်ရဘူးအပေါ်ကြီးပဲစုံနေမျိုးလည်းမဖြစ်ရအောင်เนาะအဲဆိုတော့တစ်ဖက်ကညာဘက်ကကျိုးကအပေါ်ကဖြစ်ရမယ်ဘယ်ဘက်ကျိုးခွင်းလေးရကြတော့အောက်ကဖြစ်ရမယ်ကဲဒီလိုခွင်းလေးနှစ်ခုရသွားပြီဒီလိုခွင်းလေးနှစ်ခုရသွားပြီဆိုရင်ဒီလိုဒီကျိုးလေးနှစ်ခုကိုချက်ချေကပုံစံလေးပြန်လူလေးကားလိုက်မယ်เนาะဟိုဘက်ဒီဘက်ဒီလိုမျိုးလေးကားလိုက်မယ်ကဲရမယ်เนาะဒီစင်ထိဒီလိုလေးကားပြီးပြီဆိုရင်ဒီဘက်ညာဘက်ကကျိုးလေးကိုဒီခွင်းလေးရဲ့နှစ်ခုဒီခွင်းလေးနှစ်ခုကြားလေးကိုယူမယ်ခွင်းနှစ်ခုကြားလေးကိုယူမယ်ယူပြီးပြီဆိုတော့ဒီကျိုးလေးကိုဒါဘယ်ဘက်ခွင်းလေးကိုထိုးထည့်လိုက်မယ်ဒီဘက်နော်ဒီကျိုးလေးတစ်ခုလေးပဲလောက်တော့နော်ဘယ်ဘက်ခွင်းကျိုးလေးကိုထိုးထည့်လိုက်မယ်ထိုးထည့်ပြီးပြီဆိုရင်ဒီကျိုးလေးကိုပဲညာဘက်ထဲကိုပြန်ပြီးတော့ထိုးထည့်မယ်ပြီးတော့အနောက်ကနေပြန်ပြီးတော့တိုင်းယူမယ်အနောက်ကနေပြန်ပြီးတော့တိုင်းယူမယ်ပြီးတော့ဘယ်ဘက်ခွင်းကျိုးလေးကိုပြန်ပြီးတော့ထိုးထည့်မယ်ထိုးထည့်ပြီးတဲ့အခါမှာဒီကျိုးနှစ်ခုကဒါစုံသွားပြီပေါ့နော်ကျိုးနှစ်ခုကစုံသွားပြီဆိုတော့ဒါစုံသွားတဲ့အခါမှာဒီဘက်ညာဘက်ကကျိုးကိုညာဘက်ကခွင်းလေးကိုဆွဲလိုက်မယ်ညာဘက်ကခွင်းလေးကိုဆွဲလိုက်တဲ့အခါမှာဒီဘက်ကဘယ်ဘက်ကခွင်းလေးပြောက်သွားပြီပေါ့နော်အခါမှာဒီညာဘက်ကကြံနေတဲ့ခွင်းလေးကိုလည်းတစ်ဖြက်ပြန်ပြီးတော့ဆွဲလိုက်မယ်အောက်ကကျိုးလေးတွေကနေဒါမျိုးလေးဆွဲလိုက်မယ်ဒီလိုဆွဲလိုက်ပြီးပြီဆိုတာနဲ့ဒီမှာအရန်ကိုလွယ်ကူရိုးရှင်းတဲ့ပစင်ကောင်းသီးလေးပြီးသွားပါပြီနော်ကဲဒီကောင်းလေးတွေကိုလွယ်လွယ်ကူကူလင်းလင်းမြင်မြင်နဲ့ဒါဒီ view file လေးကိုကြည့်ပြီးတော့လုပ်တတ်မယ်လို့မျှော်လင့်ပါတယ်ကြည့်ရှုနေတဲ့တယောက်ချင်းစီတရားကိုလည်းကျေးဇူးထူးဝင်တင်ရှင်းပါတယ်ကဲအားလုံးပဲနောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြမယ်နော်